အခုဒီဆရာနာရှင်ကြီးရဲ့တော်လှန်ရေးအနေနဲ့အုတ်ကြီးတော်လှန်ရေးကိုကျွန်တော်တို့ပြောင်းဖို့လိုအပ်တယ်အုတ်ကြီးတော်လှန်ရေးပြီးရင်ကျွန်တော်နိုင်ငံလွန်မြောက်ပြီပဲဒါပဲအဲ့တော့အုတ်ကြီးတော်လှန်ရေးကိုကျွန်တော်တို့ပြက်ပြက်သားသားလုပ်ဖို့လိုအပ်ပြီအုတ်ကြီးမှန်သမျှဒီကျွန်တော်တို့ရဲ့ရန်သူဖြစ်ကြောင်းအဲ့ဒီအုတ်ကြီးရဲ့အုတ်ချွေရဲ့ရန်တရားအဲ့လာဝကရဲ့လူတွေအားလုံးဒီကျွန်တော်တို့ရဲ့ရန်သူဖြစ်ကြောင်းဒါဒီပြက်ပြက်သားသားတော်လှန်ရေးလုပ်ဖို့အချိန်ကြပြီဒါပဲအဲ့တော့အဲ့ဒီအုတ်ကြီးတော်လှန်ရေးကိုကျွန်တော်တို့ဆင်နွှဲဖို့လိုအပ်ပြီဒါပဲဟယ်လိုဟယ်လိုအားလုံးပဲမင်္ဂလာပါဒီနေ့ကတော့เนาะဆရာကြီးဦးထိုင်ဝင်းပြောတယ်เนาะအုတ်ကြီးတော်လှန်ရေးဆိုတဲ့ဗီဒီယိုဖိုင်ကိုကြည့်ရမှာဖြစ်ပါတယ်အဲ့ဗီဒီယိုဖိုင်လေးမကြည့်ခင်လေးမှာเนาะအဲ့အုတ်ကြီးနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်အပိုင်းအစာလေးတွေကိုကြည့်ကြည့်အောင်เนาะဒီတစ်ချိန်ကတော့ဒီမှာခတိရဲ့เนาะခတိရဲ့ဗီဒီယိုဖိုင်ကိုပဲအရင်ကြည့်အောင် Let's goရခိုင်ပြည်နယ်တန်းဒွဲ့မြို့နယ်ဒါဝတ်ကျေးရွာမှာစစ်မှုထမ်းရမဲ့လူငယ်စရင်ကောက်နေတဲ့ရက်ွက်အုပ်ချုပ်ရေးအဖွဲ့ဝင်ဝင်းရွှေစို့သူလယ်လိတက်ခံရပြီးသေသွားပြီလို့ဒေသခံပြည်သူတွေကပြောပါတယ်မတ်လ21ရက်နေ့ဖြစ်တဲ့မနေ့ကပဲရခိုင်ပြည်နယ်တန်းဒွဲ့မြို့နယ်ကဒါဝတ်ကျေးရွာမှာစစ်မှုထမ်းရမဲ့လူငယ်စရင်တွေလိုက်ကောက်နေတဲ့ရက်ွက်အုပ်ချုပ်ရေးအဖွဲ့ဝင်ဝင်းရွှေစို့သူကိုလူတို့ကဓားနဲ့လေဘင်းကိုလှီးပြီးတတ်ပစ်လိုက်တဲ့အတွက်နေရမာတင်သေးသွားပြီလို့ကြေရွာနေပြည်သူတို့ကပြောထားပါလေသူတတိအဲ့ဒီဝေးရွှေစို့သူကိုတတင်းချေတာဝကြေရွာမှာလူကအုတ်ကြီးလို့ခေါ်ကြပြီသူဟာအကျန်းဖက်စစ်တဲ့အတွက်စစ်မှုထမ်းရမယ်လူငယ်စရင်တွေကိုအာဂျိုမန်တက်ရှေဆုံးကနေလိုက်ကောက်နေတဲ့သူဖြစ်ပြီသူစရင်ကောက်ပြီးနောက်နေမှာပဲလယ်လိတက်ခံရတာဖြစ်သလိုအခုတော့သေပြီလို့ကြေရွာနေပြည်သူတို့ကပြောထားပါလေโอเคဒီတဲ့ချင်းကတော့သူရဲ့ TikTok ဗီဒီယိုတွေကိုပဲကြည့်ကြည့်အောင်နော် PDF တအုံးမိရေငွေ၁၀သိန်းပေးမယ်လို့စုချင်းငွေချင်းညာတဲ့နတ်မောက်မျိုးတန်တော်မင်းရွာကဈေးကောင်းစီကအုပ်ချုပ်ရေးမှုဒေါင်းတင်ဆိုသူပြည့်ခတ်ရှင်းလင်းခရာပြီးသေသွားတယ်လို့နတ်မောက် PDF โอเคဒီမှာနော်မြေဖြစ်သူကစစ်မှုထမ်းရမဲပေါက်တဖြစ်တော့အဖွားဖြစ်သူနှလုံးရရွတ်ဒေဆုံးဟာဝန်နေစရာပဲနော်ဝန်နေစရာပဲအဲ့ဒါမျိုးမိပကိုနော်မိပကိုလူကျွေးတဲ့နော်တယောက်တည်းတမားကြီးကတော့စစ်မှုထမ်းနော်စစ်မှုထမ်းလော့ကင်းခွန်ပေးတင်နော်ဥပမာသူကစစ်မှုထမ်းတယ်ဆိုတော့သူရဲ့အဖွားနော်ဘသူကပြုစုမလဲအဲ့မင်းအောင်ဆိုင်ကသူ့ကိုတာဝန်ယူမလားကြွေးမွေးနိုင်တလားနော်ဝန်နေစရာပဲနော်တကယ်ဝန်နေစရာပဲကြည့်ကြည့်အောင်နော်ရန်ကုန်တိုင်းတွန်လေးမြို့နယ်လက်ပံကုန်းကြီးပေါ်မှာမြေပွားနှစ်ဦးသာရှိတဲ့နဲ့မြေဖြစ်သူမှာစစ်ကောင်စီတပ်မှစစ်မှုထမ်းဆောင်ရဲမဲပေါက်တယ်လို့သိရတဲ့အတွက်အဖွားဖြစ်သူမှာမတ်လ15ရက်နေ့မှာနှလုံးရပ်ပြီးတည်ဆုံသွားတယ်လို့ဒေသခံတွေကသိရပါတယ်မြေပွားနှစ်ဦးသာရှိတဲ့နဲ့မြေဖြစ်သူကိုမျိုးမင်းဆောင်ဟာမက်စလာ၁၄ရက်နေ့ကစစ်မှုထမ်းဆောင်ရဲမဲပေါက်ခဲ့ရမဲပေါက်ခဲ့ပြီးမက်စလာ၁၅ရက်နေ့မှာမြေဖြစ်သူမဲပေါက်တာကိုသိရှိကနှလုံးရက်ပြီးချက်ချင်းတေဆုံသွားခဲ့တယ်လို့ဒေတာခန်တွေကပြောဆိုခဲ့ပါတယ်ကောင်လေးကမဲပေါက်တာသူ့အဖွားကိုပြောမပြဘူးနောက်နေ့မှပဲကောင်လေးရဲ့အဖွားကသူ့မြေလေးမဲပေါက်တာကိုတိတိကျကျဟတ်တက်ဖြစ်ပြီးတေသွားတာမြေဖွားနှစ်ယောက်တည်းရှိတာဆိုတော့အားငယ်သွားတာအားလုံးနဲ့စိတ်မကောင်းဖြစ်ကြရတယ်ရွာကလည်းသူ့မြေဖွားကိုတော်တော်ချစ်ကြတာလို့တွန်လေးမြို့နယ်ရှိဒေတာခန်လူကအေရီတိုင်းကိုပြောပါတယ်စစ်မှုထမ်းဆောင်ရဲမဲပေါက်တဲ့ကုမျိုးမင်းတော်မှာအသက်25နှစ်ရှိပြီးအဖွားဖြစ်သူကိုလောက်ကန်ကြွေးမွေးနေသူဖြစ်ကအဖွားဖြစ်သူကိုမက်လာ16ရက်နေ့မှာကောင်းမွန်စွာကြိုပေးခဲ့တယ်လို့ဒေတာခန်ကြီးကသိရပါတယ်။အဲ့လိုစစ်မှုထမ်းဆောင်ရတဲ့အတွက်မင်းနိုင်ရန်ဦးဆောင်စီခိုင်းခဲ့သူမှာလက်ပံကုန်းကြေးရွာစစ်ကောင်စီကအုပ်ချုပ်ရေးမှုကြော်ကြီးနဲ့အဖွဲဖြစ်တယ်လို့ဒေတာခန်ကြီးရဲ့ပြောဆိုချက်အရသိရပါတယ်။စစ်ကောင်စီကပြီးခဲ့တဲ့ဖေဖော်ဝါရီလနောက်ဆုံးပတ်ကစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးလက်ကမ်းစာဆောင်တွေတနိုင်ငံလုံးအနှံ့လိုက်လံဝင်ခဲ့ပြီးအဲ့ဒီလက်ကမ်းစာဆောင်မှာပညာတင်ညာနေသူတွေနိုင်ငံဝန်ထမ်းတွေမိဟိုဖောက်ကိုလုံကျွေးနေသူတွေစစ်ကူတမှုခံယူနေသူတွေကိုယာယီရွှေ့ဆိုင်းခွင့်ပေးထားတယ်လို့ဖော်ပြထားပါတယ်။အလားတူအေယာဝီတိုင်းအတွင်းစစ်မှုထမ်းဆောင်ရဲမဲပေါက်သူတချို့မိမိကိုယ်ကိုအဆုံးစီရင်မှုတွေလည်းရှိတယ်လို့လူမှုကွန်ရက်မှာထွက်ပေါ်လျက်ရှိတော့လဲအေယာဝီတိုင်းသတင်းဌာနအနေနဲ့အတည်ပြုနိုင်ရန်ဆက်လက်စုံစမ်းလျက်ရှိပါတယ်။စစ်ကောင်စီကစစ်မှုထမ်းဥပဒေကိုအတည်ပြုထုတ်ပြန်ပြီးနောက်စစ်မှုထမ်းလို့တဲ့လူငယ်တချို့မှာတော်လိုင်းတပတ်ဝင်နေစီရောက်ရှိသွားကြတယ်လို့ပြပထွက်ရန်အတွက်ပြင်ဆင်ရသူတွေနဲ့ထွက်ပြေးတိတ်ဆောင်သူတွေလည်းအများအပြားရှိနေတယ်လို့သိရပါတယ်။မြန်မာနိုင်ငံရှိတိုင်းနယ်ပြည်နယ်တည်တည်ရှိရက်ွက်မြို့ရွာတွေကပြည်သူအများစုမှာလည်းစစ်မှုထမ်းရမယ့်ကိစ္စနဲ့ပတ်သက်ပြီးစိုးရင်စိတ်တွေနေစဉ်နဲ့မြမြတ်တည်းရရှိနေတယ်လို့သိရပါတယ်။မြန်မာနိုင်ငံမှာလူဖြစ်ရတာသိကိုကံကောင်းပါလေ။နော်ဒီမှာနော်ပေါ်ချုပ်ကြီးကွန်မော်ကတော့နော်ဒီမှာဆုံးဖြတ်ချက်အမြန်ချရန်လိုအပ်နော်
စစ်ကောင်စီကစစ်မှုမထမ်းမနေရဥပဒေထုတ်ပြန်တီမှာတဲ့ရက်ပေါင်း၄၀စီပီဖြစ်တည်တဲ့နော်အင်းအပြင်မထွက်ပဲနေနေလင်းလုံချုံမီဟုယူဆသူအများအပြားရှိတီကိုဒုံတိုက်ရတည်တဲ့နော်ဒီမှာယခုဆိုလေနဲ့အင်းတန်ရာရောက်စင့်ခေါ်စာပိုပြီးခေါ်ဆောင်သည့်အစ်တို့ရောက်နေပြီဖြစ်တည်တဲ့နော်ဆုံးဖြတ်ချက်ချရမည်အချိန်ကြောလွန်သွားပါကနော်ပြင်းစင်ခွန့်မရနိုင်တော့ခရီးကြမ်းတွင်ဆောက်လန်းချရမည်ကိုတတိပေးလိုပါသည်တဲ့နော်နော်အဲ့မြန်မာပြည်မှာနေတဲ့အမျိုးတွေနော်ခင်ဗျားတို့ပါလုပ်ကြမလဲစောစောစီစီဆုံးဖြတ်ကြပါနော်နော်โอเคဒီတဲ့ချင်းကတော့နော်ဒီမှာဆရာကြီးဦးထိုင်ဝင်းရဲ့နော်วิดีโอไฟล์อูจีตอทายีวิดีโอไฟล์ကိုကြည့်ရမှာဖြစ်ပါတယ်เนาะအဲဆရာကြီးဦးထိုင်ဝင်းကလည်းเนาะဒီဗီဒီယိုကိုယူခွင့်ပြုမလို့ကျွန်တော်ကတော့ယုံကြည်တယ်เนาะသူ့ရဲ့ဗီဒီယိုမူရင်းဗီဒီယိုကတော့나이တစ်ချက်ကျော်တယ်เนาะအပြည့်အစုံနားထောင်ခြင်းတော့သူ့ရဲ့ YouTube မှာတွားပြမှာနားထောင်ကြပါเนาะအရန်ကောင်းတယ်သူပြောတာเนาะကျွန်တော်ကတော့အပိုင်းအစာလေးပဲယူလာတဲ့အတွက်ကြောင့်အပိုင်းအစာလေးပဲကျွန်တော်တို့နားထောင်ကြည့်ရအောင်တော့ကိုပြဿနာကိုကိုပဲဖြေရှင်းရမှာဖြစ်တယ်။ကိုပြဿနာကိုကိုပဲဖြေရှင်းရမှာဖြစ်တာဖြစ်တဲ့အတွက်ဆက်အနာရှင်ကအခုလိုလူပါဝါနေတယ်။ဟိုကြိုက်သူဖြစ်စဉ်ဆိုကိုအိမ်မှာညာကြီးတကောင်လာပြီးတော့ပြန်ပြီးဆွဲတယ်လို့ဓမြတိုက်တယ်လို့နဲ့ကိုအိမ်မှာရှိတဲ့အိမ်သားတွေကိုမဲပေါက်တယ်ဆိုပြီးတခါတည်းဖမ်းဆီးသွားပြီးတခါတည်းစစ်တပ်တွေကိုပို့ထားတဲ့ကိစ္စကဒါဟာဓမြတိုက်ပြန်ပြီးဆွဲအကြမ်းဖက်ခြင်းတာဖြစ်တယ်။ဒါပဲ။ဒါစစ်မှုထမ်းခိုင်းတာလည်းမဟုတ်တော့ဘူး။တခါအဲ့ဒီအရာတွေကနေပြီးတော့က၄သိန်းပေးမယ်၅သိန်းပေးမယ်အဲတချို့ဒေတာမှာကျွန်တော်ထင်တယ်အေယာဗဒီမှာကြတော့အာပါဝါတဲ့မိသားစုတွေကိုတိမ့်သူစေရောကြီးပေးမယ်ဆိုတဲ့မက်လုံးတွေကအဲ့ဒီပတ်စံဆိုတာလဲပေးမယ်လာစားကတသိန်းအဲသူတို့ကနော်ထောက်ပံ့ကြီးတွေဘာကြီးတွေစစ်ကြီးတွေအဲ့ဒါကြီးရှောက်ပေါင်းပြီးတော့သူက၄သိန်းကိုကြပြောပေးမယ်လေတကယ်လက်တွေ့မှာကြနေတဲ့တကယ်လက်တွေ့မှာတကယ်လက်တွေ့မှာရှိနေတဲ့အမှန်တကယ်စစ်သားတွေကိုတိုင်းသသိန်းကျော်ကျော်လာစာရပြီးမဝမလင်နဲ့အခုလက်နှက်ချလိုက်တဲ့စစ်သားတွေအခုလက်နှက်ချပြီးအဖမ်းခံရတဲ့စစ်သားတွေတိုက်ပွဲမှာကြောက်စွစစ်သားတွေကလူရုပ်သူရုပ်မပေါ်ဘဲအစာအိမ်စာပြက်လက်နေပြီးမူရည်စေဝါတွေအဲ့ဒီတုံးဆွဲထားတဲ့ပုံစံနဲ့ဆေးဆွဲနေတဲ့ပုံစံတွေအားလုံးကိုမြင်တွေ့ရတဲ့အခါမှာအခုကိုယ်မှာရှိနေတဲ့လက်ရှိကိုယ်အတွက်အသက်ပေးနေတဲ့စစ်သားတွေကတော့ဝဝလင်လင်မကြွေးထားဘူး။လစာလည်းအပြည့်စုံမပေးထားဘူး။ကောက်ကောက်မွန်မွန်လည်းမဆက်ဆံထားဘူး။ရခိုင်မှာရှိတဲ့မြို့နယ်တစ်ခုရဲ့တိုက်ပွဲတစ်ခုမှာဆိုရင်အစာရေစာပြက်ပြီးစစ်သား48ယောက်သေဆုံးနေတယ်ဆိုတဲ့အကြောင်းတွေအေးရထုတ်ပြန်ချက်တွေကိုကြီးကြီးအဖြစ်သူတို့ဒီစိတ်ထင်ရပြောချင်တာပြောနေတာ။နော်ကို၄သိန်းပေးမယ်၅သိန်းပေးမယ်လက်ရှိနေတဲ့လူတွေတော့ဝဝလင်မကြွေးပဲမနေ့တနေ့ကမှအခုခေါ်လာမဲ့လူတွေကိုဒီလစာပေးမယ်ဆိုတဲ့ဒီအောက်ချိန်မှာရှိတဲ့ဗယံမတာအောက်ချိန်ရင်းမှုများရဲ့ပြောဆိုနေမှုများတာဝန်ယူမှုပြောဆိုမှုမရှိပဲစီးယုံနေမှုများလိန်လည်နေမှုများဟာအဲ့ဒါဒီဥပဒေအရာတရားဥပဒေအရာဒီလူတွေကိုစည်ရဲမှတ်ထားပြီးဥပဒေကြောင်းအရာအရေးယူမယ်ဆိုပြီးတော့အန်ယူဂျီအမျိုးသားညီညွတ်ရေးအစိုးရဝန်ကြီးချုပ်ကိုယ်တိုင်ထောက်ဖော်ပြောဆိုထားပြီးသားအေးဥကြီးတွေကဂျင်းကောင်းကောင်းထဲ့တာနော်ဂျင်းကောင်းကောင်းထဲ့တာပြောချင်တာကလက်တွေ့မကြတဲ့ကိစ္စတွေမမှဖြစ်လို့မရတဲ့ကိစ္စတွေကိုပြောချင်တာပြောပြီးတော့ရှောက်ပြီးတော့လှုပ်ချင်တာလှုပ်နေတဲ့ပုံစံပဲငုတ်ခံနေလူပါဝါလေးပဲငုတ်ခံနေရင်သူတို့ရဲ့ subject လို့ခေါ်တယ်သူတို့ပိုင်တဲ့လူတွေသူတို့ထားရနေစရာသွားမယ်ဆိုရင်ဘယင်မင်းတရားကြီးအုတ်ချုပ်ရေးပုံစံနဲ့ယူသူတွေကိုအတင်းအကျပ်ကိုယ်ပါတတ်နှက်ရှိတယ်အာနာရှိတယ်ဆိုပြီးလူပါဝါနေကြတာပဲအဲ့ဒီကနေတော့ကအုတ်ချုပ်ရေးမှုတွေအဲ့ဒါကိုအကောင့်တွေဖော်နေတဲ့လူတွေကနောင်တဆိုတာမရှိဘူးနော်အချိန်တန်ကြမှာငါတို့လည်းပြည်သူပါခိုင်းတာဆိုတာလောက်ရပေမဲ့လက်ရှိအနေထားမှာသူတို့ဒီစစ်ကောင်စီတဲ့ဆိုးတဲ့တော့ဒီစစ်အာဏာရှင်တွေနဲ့ဆိုးတဲ့တကယ်ဒီရာဇဝတ်သားတွေတကယ်လူโซတွေဆိုတာကပို့ပြီးထင်ရှားလာတယ်။ဒါအမှန်ပဲ။ဒါအမှန်ပဲ။နော်။တခင်အားရအကျွန်ပါဝါဒါအမှန်ပဲ။ဒီလူတွေဟာပြည်သူကိုလုံးဝမညာပဲ။ပြည်သူကနေအခွင့်အရေးတွေကိုရအောင်ယူပြီးပြည်သူကိုနှိမ်မှန်နှိပ်စက်မဲ့ပုံစံမျိုးတွေနဲ့လူပါဝါနေပြီးဆိုတာအလွန်အမတန်ထင်ရှားတဲ့သက်သေတွေပဲဖြစ်တယ်။ဒါပဲ။ဒါကြောင့်သက်ဆိုင်ရာဘာကဖားတွေကိုသက်ဆိုင်ရာဒီ NUG အစိုးရနဲ့ဒေါ်လာရေးတပ်ဖွဲ့တွေလက်နက်ကင်ထားတာဟာ
ဒီဆက်အာနာရှင်တွေနဲ့အဲ့ဒီလူဘာဝနေတဲ့ဆက်အာနာရှင်ရဲ့ထောက်တိုင်တွေဆက်အာနာရှင်နဲ့ဆိုးတဲ့ဒီအုတ်ကြီးတွေအုတ်လေးတွေကိုနှိမ်နှင်းရမှာအေးယူရမှာဆိုတာပိုပြီးချင်ရှားလာတဲ့သတိလက္ခဏာတွေပဲဖြစ်တယ်ဒါပဲတခါပြည်တွင်းကနေနိုင်ငံရေးပါတီကြီးတွေအနေနဲ့လူဘာဝပြီးတော့သူတို့ကပဲဒီလက်နက်ဒီစစ်မှုထမ်းဥပဒေကိုသူတို့ကိုဆက်သွယ်ပြီးအကူအညီတောင်းလို့ရပါတယ်ဆိုတဲ့လူဘာဝတဲ့စကားတွေနဲ့နော်ဒီဆက်အာနာရှင်နဲ့ပူးပေါင်းပြီးတကြိတ်တည်းကြံတဲ့လုပ်နေတဲ့သူများအားလုံးကိုလည်းအေးအေးပို့လို့ရတယ်ပြောချင်တာကအဲ့ဒီလူတွေဟာတကယ်ပြည်သူတွေဖြစ်နေတဲ့ဒုက္ခကနေကိုကြိုးရှာဖို့ပြည်သူတွေကိုဆက်အာနာရှင်ရဲ့စစ်ကြုံစနစ်တွေကိုသွတ်သွင်းဖို့လှုပ်ဆောင်နေတယ်ဆိုတာပူပြီးထင်ရှားလာတယ်အမှန်ပဲဒါကြောင့်မနေ့ကကြိုက်ထူဖြစ်စဉ်ကိုကြည်လိုက်ရင်မြန်မာနိုင်ငံမှာအဲ့ဒီစစ်တပ်ရဲ့တပ်ရင်းတွေကပြည်သူကိုလူပါဝါနေတာအဲ့တပ်ရင်းတွေကိုကျွန်တော်တို့ကတိုက်ခိုက်သိမ်းပိုက်ပြီးဒီတပ်ရင်းတွေကိုဖျက်သိမ်းပြီးသူတို့တွေကိုပြက်ပြက်သားသားအေးအေးယူမှားသားလေမြန်မာနိုင်ငံစစ်ကြုံဘဝမှာရောက်မှာအဲ့တော့မြန်မာနိုင်ငံမှာရှိတဲ့တပ်ရင်းတပ်ဖွဲ့များကျွန်တော်ပြောတဲ့ရင်းတရားစီမံချက်အဲ့ဒီစီမံချက်ရာတပ်ရင်းတပ်ဖွဲ့တွေကိုတိုက်ခိုက်သိမ်းပိုက်ခြင်းဒီသာလေကျွန်တော်တို့မှန်ကန်တဲ့လမ်းကြောင်းဖြစ်တာဖြစ်တဲ့အတွက်အေးအေးကိုတိုင်တပ်ရင်းတွေကိုပဲသိမ်းနေတာKIA တပ်ရင်းပဲသိမ်းနေတာ KNU တပ်ရင်းပဲသိမ်းနေတာဒီတပ်ရင်းတွေကိုသတ်သွင်းရမှာဒီတပ်ရင်းတွေကိုသတ်တရမှာအဲ့ဒီတပ်ရင်းတွေကိုထောက်ပံ့နေတဲ့သူများအားလုံးကိုတိုက်ခိုက်ရမှာဒါမှသာလေမြန်မာနိုင်ငံဒီစစ်ကြုံဘွားကနေလို့မြောက်မှာဒါပဲအဲ့တော့သူတို့ရဲ့အခုအဲ့တော့သူတို့ရဲ့အခုလက်ရှိလှုပ်ရဲ့နေတာစစ်ဒီတိုက်ရင်းနေနေပဲလူဘာဝနေတာကိုတွေ့ရတယ်အဲ့တော့တိုက်ရင်းနေနေပဲလူဘာဝနေတာဖြစ်တဲ့အတွက်ဒီတိုက်ရင်းတပ်ဖွဲ့တွေကိုတိုက်ခိုက်ချင်းသည်သာလေမှန်ကန်တဲ့လမ်းကြောင်းဖြစ်တယ်ဆိုတာပူပြီးထင်ရှားလာတယ်ဒါပဲအဲ့တော့အထူးကားကတော့ပြန်ချရမှာပဲဒါပဲကျွန်တော်ပြောနေတဲ့စကားအတိုင်းရရင်ရမရရင်ချပဲဒါပဲဒါကအလွန်အမတန်ရှင်းလင်းပြတ်သားတဲ့စကားပဲဖြစ်တယ်ဘာမှကျွန်တော်တို့ဒီညာနေစရာအကြောင်းမရှိဘူးကိုညာနေရင်ကိုသားသမီးတွေပါမယ်ကိုညာနေရင်ကိုတိုင်ပါမှာအဲ့တော့ထပ်ပြေးမလားပြန်ချမလားဒါဟာအလွန်အမတန်ရှင်းလင်းတဲ့ပြဿနာဖြစ်တယ်အဲ့တော့ထပ်ပြေးမလားထပ်ပြေးပါလွတ်မြောက်ရင်ထပ်ပြေးပါထပ်ပြေးလို့မလွတ်မြောက်ဘူးပြန်ချပါဒါပဲအခုလိုမျိုးဒီမဲနိုင်တဲ့အခါမှာဒီအုတ်ကြီးရဲ့သားသမီးတွေအုတ်ကြီးရဲ့တူတွေသူတို့လူတွေမပါဘူးမဲစင်းမှမပါပဲပြည်သူပဲတိုင်ကျဲကနေ၃ရောက်တဲ့မဲပေါက်လို့ဆိုတာဒါမှတရားလုပ်တဲ့ကိစ္စတွေပြောချင်တာကအဲ့တော့အဲ့မတရားလုပ်တဲ့အခါမှာအဲ့တော့ဖခင်ဖြစ်သူကခေါင်းရိုက်ခွဲလိုက်တယ်ခေါင်းရိုက်ခွဲလိုက်တဲ့အခါကျတော့အုတ်ကြီးကသူ့မှာဘာမှမတတ်နိုင်ဘူးလူအုပ်နဲ့ဆိုတော့သူခံလိုက်ရတယ်သူခံရတော့အုတ်ကြီးကဘာသူ့ကိုခေါ်လဲသူ့ရဲ့အဘတွေကိုသူခေါ်တာပဲဒါပဲထောချင်တာကအုတ်ကြီးတွေကအဘတွေရဲ့အုပ်ချုပ်မှုအောက်မှာနေတာရက်ကွက်ထဲမှာတော့သူတို့ခေါင်းရောင်ဆောင်ပြီးငါတို့ကမင်းတို့ကိုကဲတင်နေတာပါငါတို့ရက်ကွက်အေးချောင်းကအဘတွေနဲ့နှိမ့်ထားတာပြောပြမယ်တကယ်တမ်းကျတော့အုတ်ကြီးကအဘတွေကိုခေါ်တာပဲအဲ့တော့အဘတွေကစစ်တပ်ကရောက်လာတာပဲရောက်လာတဲ့အခါမှာရက်ကွက်ကညီတော့လူအုပ်နဲ့နော်လူအုပ်နဲ့ဝိုင်းပြီးတော့လှုပ်လိုက်တဲ့အခါမှာအဲ့ဒီအဘစစ်တပ်ကလည်းလူအုပ်ကိုကြတော့သူမလုပ်ရဲဘူးလူအုပ်ကိုကြတော့လူမလို့ရတော့တနက်ဖောက်ပြီးပြန်ထွက်သွားတာဒါဆိုရင်တကယ်တမ်းလုံနေတဲ့အဲ့ဒီမိသားစုတွေအကုန်လုံးလွတ်မြောက်အောင်ထွက်ပြေးသွားလို့ရတယ်ပြောချင်တာကလူညီရင်အုပ်စုနဲ့ညီရင်ဒီစစ်တပ်လည်းဘာမှလုံးလို့မရဘူးဆိုတာအဲ့ဒီကအဲ့ဒီတညင်မှာဖြစ်တဲ့ဖြစ်စဉ်ပေါ့နော်အဲ့ဒီဖြစ်စဉ်ကဒါတက်စီပြတာပဲဒါပဲဒါပဲတက်စီပြတာပဲပြောချင်တာကလူမညီတဲ့အခါမှာထင်းစီးတစည်းလိုပဲကျွန်တော်တို့ကမညီတဲ့အခါမှာထင်းစီးပြေတဲ့အချိန်မှာတယောက်ချင်းကောက်စားပလိုက်တာပဲထင်းစီးလိုပဲစုစည်းပြီးတော့နေတဲ့ခါကျရင်ဘယ်သူမှချိုးလို့မရဘူးဒါပဲချင်းစီးတစ်ချောင်းချင်းဆိုရင်ချိုးလို့လွယ်တယ်ထင်းအစည်းလိုက်ဆိုရင်အချောင်းလိုက်စုစည်းတာပြီးစီစည်းလုံးညီညွတ်နေသူချိုးလို့မရဘူးဆိုတော့တက်သေးပဲအဲ့တော့အဲ့ဒါကကျွန်တော်တို့ငငယ်တည်းကကျွန်တော်လေးတန်းမှာမူလတန်းမှာတည်းသင်ထားရတာလူတိုင်းသင်ထားရတဲ့စာပဲဒါထင်းစီးပုံပြင်ပဲအဲ့တော့အဲ့ဒါဒီမနေ့ကဒါတညင်မှာလက်တွေ့ပြသွားတာပဲအဲ့တော့နောက်တော့ကိုပြန်မချနိုင်တော့ကိုလူကိုဖမ်းလို့မရဘူးဘာလို့ကိုလူအုပ်နဲ့ဝိုင်းတာအဲ့တော့လူအုပ်စုနဲ့မဟုတ်ပဲညာကြီးတကောင်လာပြီးခိုးကြောင်ခိုးရမယ်ဖြစ်ရလေရောလူတွေအားလုံးဒီနုံနုံကြကြနေပြီးအားလုံးကိုသားသမီးသူသားမီးကိုမဲပေါက်လို့မပါပြီမဲ့တနေ့ကိုလှည့်လာပါပဲဒါပဲနောက်မှဒေါက်တာမျိုးနဲ့လုံးနေပါပဲသူတို့ဒီလူကိုဒ
ထောက်လျှောက်စုဆောင်နေမှာသူတို့ပြောတဲ့အတိုင်းတလကို9000တနည်းကို6000ပုံစံပြောနေတာသူတို့စကားတစ်ခုမှမယုံအောင်ဒါပဲအော်အပေါ်က9000ပြောရင်အောက်မှာ10000စုရင်စုမှာအပေါ်က10000ပြောရင်အောက်မှာ10000စုရင်စုမှာအဲ့ကနေသူတို့လှုပ်ရှားမှာအနိုင်ကျင့်မှာပြည်သူတွေကိုမတရားလုပ်မှာပါဝါပြမှာအာဏာပြမှာဆိုတဲ့ဒီအုတ်ကြီးဆိုတဲ့လူတန်းစားတွေကလည်းစစ်အာဏာရှင်ရဲ့အာဏာပါဝါသမားတွေပဲဒါပဲအဲ့တော့ဒီလူတန်းစားတွေဒီအုတ်ချုပ်ရေးရန်တရားတွေကိုကျွန်တော်တို့ကပြပြင်းထန်ထန်ပြက်ပြက်သားသားစုပေါင်းဆန့်ကျင်မှုလုပ်ဖို့လိုအပ်နေပြီ။ဒါပဲ။စုပေါင်းဆန့်ကျင်ပြီးလုပ်ဖို့လိုအပ်နေပြီ။အဲ့တော့ရှင်းရှင်းလေးအနေထားဖြစ်နေပြီ။အဲ့တော့စုပေါင်းဆန့်ကျင်မှရမှာသင်းစည်းတစည်းလိုလုံးမှသာလင်ရတော့မှာ။အဲ့တော့တိုင်းသားလက်နက်ကိုင်အဖွဲ့အများဒါကြောင့်ကျွန်တော်တို့ဒီအန်ယူဂျီကဝန်ကြီးပြောထားသလိုပေါ့။လေးမျိုးလုပ်လို့ရတယ်နံပါတ်1ချက်ဥယျာဉ်မော်မော်เนาะပြောတာအဲနံပါတ်1ချက် PDF ထဲဝင်လို့ရတယ် NUG စစ်တပ်ထဲပေါ့နံပါတ်2ချက်တိုင်းရင်းသား ERO တွေရဲ့စစ်တပ်ထဲဝင်လို့ရတယ်နံပါတ်3ချက်အစိုးရဝန်ထမ်းလုပ်လို့ရတယ် NUG အစိုးရရဲ့ဥပမာလွတ်မြောက်နေမြေပအောင်တောင်ပလောင်ဒေသရခိုင်ဒေသရှမ်းမြောက်ဒေသကချင်ဒေသကရင်နီဒေသကချင်ဒေသတွေရဲ့အုပ်ချုပ်ရေးအဖွဲ့တွေမှာဝင်ပါလို့ရတယ်သရုတ်ဓာတ်အချက်တို့ဒီမို့ရင်တခြားလုံးစရာရှိတဲ့အလုပ်တွေဝင်ပါလို့၄မျိုးလေးစားနဲ့လုပ်လို့ရတယ်။တခါဦးတအောင်ပလောင် TNLA ကလေပြက်ပြက်သားသားကိုကြီးညာလာတာ။နော်အခုမိုးမိတ်တို့နော်ဒီလာရှိုးတို့ကြောက်မဲတို့မှာဒါအတင်းအကျပ်နော်မိုးကုတ်တို့မှာအတင်းအကျပ်အကောင့်တွေဖော်နေတာဖြစ်တဲ့အတွက်အဲ့ဒီအကောင့်တွေဖော်နေတဲ့လူတွေကိုအပြင်းအထန်ဒီအုပ်ကြီးတွေကိုအရေးယူမယ်ဆိုပြီးတော့ TNLA ကလည်းတရားဝင်စာထုတ်ထားပြီးသား။ပြောချင်တာကဘာလို့မညာလို့မရဘူးဥပမာစကိုင်းမှာလည်းမကွေးမှာလည်းမကွေးတိုင်းပြုတ်ပြုတ်မှာလည်းဒါမျိုးတွေပေါ့ပြက်ပြက်သားသားကိုဒီအုတ်ကြီးတွေကိုအေးယူတော့မယ်ဆိုပြီးတော့ပြက်ပြက်သားသားကိုကြီးညာပြီးပြက်ပြက်သားသားကိုစည်ရည်ပြက်မှတ်နေနဲ့အေးယူမှာရတော့မှာဥပဒေအရနီလန်းဥပဒေများအရအေးယူမှာလည်းရတော့ရမှာပြောချင်တာကအုတ်ကြီးဒေါ်လာကြီးပဲဒါပဲအခုဒီဆရာနာရှင်ကြီးရဲ့ဒေါ်လာကြီးရဲ့နေအုတ်ကြီးဒေါ်လာကြီးကိုကျွန်တော်တို့ပြောင်းဖို့လိုအပ်တယ်အုတ်ကြီးဒေါ်လာရေးပြီးရင်ကျွန်တော်နိုင်ငံလုံးမြောက်ပြီပဲ။ဒါပဲ။အဲ့တော့အုတ်ကြီးဒေါ်လာရေးကိုကျွန်တော်တို့ပြက်ပြက်သားသားလုပ်ဖို့လိုအပ်ပြီ။အုတ်ကြီးမှန်သမျှဒီကျွန်တော်တို့ရဲ့ရန်သူဖြစ်ကြောင်းအဲ့ဒီအုတ်ကြီးရဲ့အုတ်ချွေရေးရန်တရားအဲ့လာဝကရဲ့လူတွေအားလုံးဒီကျွန်တော်တို့ရဲ့ရန်သူဖြစ်ကြောင်းဒါဒီပြက်ပြက်သားသားဒေါ်လာရေးလုပ်ဖို့အချိန်ကြပြီ။ဒါပဲ။အဲ့တော့အဲ့ဒီအုတ်ကြီးဒေါ်လာရေးကိုကျွန်တော်တို့ဆင်နွှဲဖို့လိုအပ်ပြီ။ဒါပဲ။ဒါကိုအမျိုးသားညီညွတ်ရေးအစိုးရကလည်းပြက်ပြက်သားသားကြီးညာထားပြီးဖြစ်သလိုသက်ဆိုင်ရာ ERO ERA တွေအထူးသဖြင့် TNLA ကလည်းကြီးညာထားပြီးသား KNU ကလည်းကြီးညာထားပြီးသားဖြစ်တဲ့အတွဲဒါဒီအုတ်ကြီးတော်လှန်ရေးပဲဒါပဲအဲ့တော့စစ်ကောင်စီရဲ့လုံးဝပြည်သူတွေနဲ့ထိတွေ့နေတဲ့ဒီအုတ်ကြီးတွေကိုကျွန်တော်တို့တော်လှန်ရေးတည်းရဲ့လုပ်ပြီးဆိုရင်အဲ့ဒီအုတ်ကြီးတွေကိုကျွန်တော်တို့ကောင်းကောင်းနှိမ်နှင်းထားနိုင်ပြီးဆိုရင်ဆေးအာဏာရှင်ရဲ့အုတ်ချွေရန်တရားတိဆောက်လို့မရဘူးဆိုရင်ကျွန်တော်တို့လုံးမြောက်ပြီပဲဒါပဲအဲ့တော့ကျွန်တော်တို့ဒီအုတ်ကြီးဒေါ်လာကြီးလောက်ကိုလောရတော့မှာဒါပဲအဲ့ဒီအုတ်ကြီးဒေါ်လာကြီးမှာအဲ့ဒီအုတ်ကြီးတွေကိုစင်းစရာပေးတဲ့စည်ရည်တွေရောစချီတွေရောနော်လာဝကဝန်တန်းတွေကိုအကုန်လုံးကိုလောရတော့မှာကျွန်တော်တို့ဒီနှွေဦးဒေါ်လာကြီးရဲ့အောက်ကနေပြီးတော့အုတ်ကြီးဒေါ်လာကြီးကိုတနိုင်ငံလုံးအတိုင်းအတာနေဆင်နွှဲဖို့လိုအပ်နေပြီဒါပဲဒါပဲအဲ့တော့ရှင်းရှင်းလေးပဲကျွန်တော်တို့ဒီအုတ်ကြီးဒေါ်လာကြီးလောက်ကိုလောရတော့မှာဒါပဲမေဦးတော်လာရဲ့အခွဲတစ်ခုအနေနဲ့အုတ်ကြီးတော်လာရေးအုတ်ကြီးတော်လာရေးလို့ပေါ့အုတ်ကြီးတွေကိုအကူအညီပေးနေတဲ့စစ်တပ်ကိုတော်လာရမယ်စစ်တပ်ကိုပြန်တိုက်ရမယ်ရဲတွေကအကူအညီပေးနေရဲတွေကိုတိုက်ရမယ်ဒါပဲစစ်တပ်ကအုတ်ကြီးတွေကိုစာရွက်စာတမ်းတွေအကူအညီပေးနေတဲ့လာဝကဝန်ထမ်းတွေမဝါဒဝန်ထမ်းတွေစရေးစချီတွေရက်ွက်တွေကပြူစောထီးတွေရက်ွက်တွေကကြံ့ဖွံ့ပါတီဝင်တွေအုတ်ကြီးနဲ့ပတ်ဆက်ဆက်ပတ်နွယ်နေတဲ့လူအားလုံးကိုတော်လှန်ရေးလို့ပါမှာဒါပဲပြောချင်တာကအုတ်ကြီးများဟာရက်ွက်ဖာယာအေဂျင်ကြီးအတွက်လုံးအလုံးလုံးနေတာမဟုတ်ဘူးကိုယ့်ရဲ့ကိုယ့်ကိုကာကွယ်ပေးနေတာမဟုတ်ဘူးကိုယ့်ကိုသေတွင်းပို့မယ်ကိုယ့်ရဲ့သားသမီးတွေကိုသေတွင်းပို့မယ်ကိုယ့်ကံကံရှင်ကိုယ်တိုင်ကိုပါသေတွင်းပို့မယ်လူတွေဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအုတ်ကြီးတော်လှန်ရေးကိုလောအပ်လို့ဖို့လိုအပ်ပြီဒါဟုတ်တနိုင်ငံလုံးအတိုင်းအတာနဲ့ဆောင်ရရမှာဒီနေရာမှာလူတယောက်ကိုသေစေသတ်စေဆိုတဲ့ဟာကိုကျွန်တော်လုံးဝအာမပေးပါဘူးကျွန်တော်ပြောချင်တာကတရားဥပဒေလမ်းကြောင်းကအရေးယူမှာ
တဆိုင်ရာဒေါ်လာရေးအဖွဲ့အစည်းတွေကတရားဥပဒေလမ်းကြောင်းပါပဲကြီးယူမှာဒါပေမဲ့ကျွန်တော်တို့သွားရမယ်လမ်းကြောင်းဒီအုတ်ကြီးတွေကိုရှင်းလင်းရမှာဖြစ်တဲ့အတွက်ရှင်းလင်းဆိုတာဖယ်ရှားရမှာအုတ်ကြီးတွေကိုယာတို့ကနေနှုတ်ထွက်ခိုင်းရမယ်အုတ်ကြီးတွေကိုကိုရက်ကရက်ကတည်းကအုတ်ချုပ်ခွင့်မပေးရဘူးအုတ်ကြီးတွေကစစ်ဒီစစ်အာဏာရှင်တွေနဲ့အဆက်အသွယ်ဖြတ်ရမယ်နှုတ်ထွက်ခိုင်းရမယ်အဲ့ဒါမှအုတ်ကြီးတွေကမလုပ်ဘူးဆိုရင်အုတ်ကြီးတွေကိုရှင်းလင်းရင်းစီမံချက်တွေနဲ့အုတ်ကြီးတွေကိုရော့ရွာတဲ့အနေမောင်းထုတ်ဖို့ရက်ရွာတဲ့အနေရက်ရွာထဲမှာလက်မခံဖို့မြို့ပြင်ထုတ်ဖို့ရွာပြင်ထုတ်ဖို့တာပဲတာပဲအဲ့တော့ကျွန်တော်တို့ဒီမြေဥဒေါ်လာကြီးအကြီးရနေအုတ်ကြီးဒေါ်လာကြီးကိုပြောင်းဖို့လိုအပ်ပြီတာပဲအဲ့ဒီအုတ်ကြီးဒေါ်လာကြီးအောင်မြင်ရင်ကျွန်တော်ရဲ့အဓိကပင်မကြောရွဖြစ်တဲ့မြေဥဒေါ်လာကြီးကိုအပြည့်အဝတရားရကံတော့အပံ့ဖို့ကူညီမှုပေးမှာအေးအေးအဲ့တော့အုတ်ကြီးတွေမရှိတော့ဘူးဆိုရင်ဒီကနာတော့စစ်ကောင်စီတွေဟာသူတို့အတွက်လုပ်ပေးမဲ့လူမရှိတာဖြစ်တဲ့အတွက်ဒီအုတ်ကြီးတွေမရှိတော့တာဖြစ်တဲ့အတွက်သူတို့ကိုကျွန်တော်တို့ရဲ့ PDF တွေကျွန်တော်ရဲ့ online တက်ဖွဲ့တွေဟာနှိမ်နှင်းတဲ့စစ်စင်ရေးတွေမှာအလွန်အမတွေလွယ်ကူသွားမှာဒါကြောင့်အုတ်ကြီးတွေကိုနီလန်းပေါင်းစုံနဲ့အကူအညီပေးနေတဲ့မြို့သူကိုမဆိုပြည်သူကတန်းခတ်ရမယ်အရေးယူရမယ်ဒါပဲတနိုင်ငံလုံးအတိုင်းအတာနဲ့အုတ်ကြီးဒေါ်လာရေးကြီးအုံချဖို့လိုအပ်ပြီဒါပဲပြောချင်တာကရန်ကုန်မန္တလေးနေပြည်တော်မှာမဟုတ်ပဲတနိုင်ငံလုံးအတိုင်းအတာနဲ့လူပါဝနေတဲ့ဒီအုတ်ကြီးတွေကိုပြက်ပြက်သားသားကျွန်တော်တို့တော်လှန်ဖို့အချိန်ကြာပြီဒါပဲအဲ့တော့စစ်ကောင်စီကိုကျွန်တော်တို့တော်လှန်နေတာမှန်တယ်ဒါပေမဲ့စစ်ကောင်စီအသက်ဆိုးရှည်အောင်အုတ်ကြီးတွေကလှုပ်ဆောင်ပေးနေတယ်ဆိုတာဒီနေ့ဖြစ်ရများတာသက်စီပြားတာကျွန်တော်တို့ဒီသက်စီအထောက်ထားနေပြောတာနော်တစ်ချိန်လုံးကတော့အုတ်ကြီးတွေကိုအရေးယူဖို့တော်တော်မပြောခဲ့ကြဘူးဘာကြောင့်လဲအချိန်တွေကိုစောင့်ကြည့်နေတာဒါပေမဲ့ဒီနေ့ဖြစ်ရများဟာအုတ်ကြီးတွေကလူပါဝပြီးတိမ်တက်စင်းသတင်းကောက်တာအဲ့ဒီကိုရှေ့တန်းပို့တာစေတန်းပို့ဖို့စူးစမ်းနေတာအဲ့ဒီမှာစစ်တပ်နဲ့ပေါင်းပြီးတော့အုတ်ကြီးတွေကညကြီးတကောင်မနေ့ကကြိုက်ထုံမှာဝင်ရောက်ဖမ်းဆီးတာဒါဟာလုံးဝတရားဥပဒေနဲ့တရားလက်လော်မတရားဖမ်းဆီးမတရားအနိုင်ကျင့်ဓမ္မတိုက်လူသားပြန်ပြီးဆွဲနေခြင်းဖြစ်တဲ့အတွက်ဒီအုတ်ကြီးတွေကိုအရေးယူရတော့မှာဒါပဲအဲ့တော့အုတ်ကြီးဒေါ်လာကြီးလောက်တဲ့နေရာမှာအုတ်ကြီးယုံတွေအားလုံးကိုမီးရှို့ရမယ်အုတ်ကြီးအိမ်တွေအားလုံးကိုမီးရှို့ရမယ်အုတ်ကြီးရဲ့မိသားစုဝင်တွေအားလုံးကိုရက်ရွာတွေကမောင်းထုတ်ရမယ်အုတ်ကြီးရဲ့ဆွေမျိုးသားချင်းတွေအားလုံးကိုရက်ရွာတွေကမောင်းထုတ်ရမယ်ဒါပဲအဲ့လိုလုပ်မှရမယ်အဲ့တော့အုတ်ကြီးဒေါ်လာကြီးကိုကျွန်တော်တို့ပြက်ပြက်သားသားလုပ်ဖို့လိုအပ်တယ်အဲ့လိုလုပ်မှရမယ်အဲ့တော့အုတ်ကြီးဒေါ်လာကြီးကိုလုပ်ဖို့လိုအပ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအဖြေကရှင်းရှင်းလေးပါ။အုတ်ကြီးတွေအားလုံးကိုကျွန်တော်တို့ရက်ရတဲ့ကမောင်းထုတ်နိုင်ပြီးတော်လှန်နိုင်ပြီးအုတ်ချုပ်ခွင့်မပေးတော့ဘူးဆိုရင်အဓိကစစ်အာဏာရှင်ရဲ့အခြေခံအကြဆုံးဒီအုတ်ကြီးပဲ။ဒါပဲဒါပဲ။ဒါကြောင့်ဒီနေ့ဒီအချိန်မှာကျွန်တော်တို့ဒီမိမိရဲ့အနီးကပ်ဆုံးရန်သူဒီအုတ်ကြီးပဲ။ဒါပဲ။ဒါဆိုရင်အုတ်ကြီးခေါ်တဲ့အစည်းအဝေးပွဲလည်းတက်စရာမလိုသလိုအုတ်ကြီးခေါ်တဲ့မဲနိုင်ပွဲကိုလည်းသွားစရာမလိုလို့အုတ်ကြီးလာလာနဲ့ဝိုင်းရိုက်ဖို့လိုပါတယ်။ဒါပဲ။အကယ်လို့အုတ်ကြီးကိုဝိုင်းရိုက်လို့အုတ်ကြီးကိုမောင်းထုတ်လို့အုတ်ကြီးရဲ့ဆွေမျိုးသားချင်းတွေကိုရက်ွက်တဲမှာလက်မခံဖို့မောင်းထုတ်ဖို့လုပ်တဲ့အခါမှာလူတွေစစ်တပ်ခေါ်တယ်။ရဲခေါ်တယ်ဆိုရင်အဲ့ဒီလာတဲ့စစ်တပ်တွေရဲတွေကိုတရွာလုံးတရက်ွက်လုံးတလန်းလုံးကထွက်ပြီးဝိုင်းဖို့လိုပါတယ်။အရင်နှုန်းကနော်အခုအုတ်ကြီးလို့ငါတို့ခေါ်တဲ့အုတ်ကြီးတွေကအရင်နှုန်းကငါတို့အပေါ်ကားတွေကြည့်တဲ့အချိန်မှာတကြီးတွေနော်တကြီးတွေနဲ့အရှင်တူတယ်နော်အဲဂျပန်ခေတ်တော့အင်္ဂလိပ်ခေတ်တော့နော်နှလုံးပြူနဲ့တကြီးတွေပေါ့နော်အခုကအုတ်ကြီးဖြစ်ပြီနော်အဲ့ဒါမျိုးတရွာလုံးတရက်ွက်လုံးတလန်းလုံးကထွက်ပြီးဝိုင်းရင်အဲ့ဒီစစ်တပ်တွေအဲ့ဒီရဲတွေမပြည့်ရဲပါဘူးအဲ့တော့ဒီနည်းဒီကျွန်တော်ဒီအုတ်ကြီးတော်လိုင်းကြီးကိုလုတ်လို့ရမယ်အနည်းဆုံးအမှန်ကန်ဆုံးဒီလမ်းဖြစ်တယ်လို့အေးဒီအုတ်ကြီးတော်လိုင်းကြီးကိုလုတ်မယ်ပြည်သူများကိုလေဒီအုတ်ကြီးတွေကိုတရားကျွန်တော်အန်ယူဂျီအစိုးရပြောဆိုထားတဲ့တရားဥပဒေအရအရေးယူမယ်ဆိုတာကိုလေပံ့ပိုးပေးဖို့လိုအပ်တယ်တဆိုင်ရာပကဖတွေတော်လိုင်းအဖွဲ့စည်းတွေယူဂျီအဖွဲ့စည်းတွေကအုတ်ကြီးတွေကိုစတင်ပြီးတော့ပြင်းပြင်းထန်ထန်အရေးယူမှုတွေစလုပ်ပြဖို့လိုအပ်တယ်စံပြနမူနာလုပ်ပြဖို့လိုအပ်တယ်ဒါပဲအဲ့တော့ကျွန်တော်တို့ဒီအုတ်ကြီးတော်လန်ရေးကိုစာမယ်အင်းအဲ့တော့အုတ်ကြီးတော်လန်ရေးကိုလုပ်ဖို့အတွက်ဟိုတနေ့တည်းကကျွန်တော်ပြောထားသလို16ရက်နေ့23ရက်နေ့30ရက်နေ့ဆိုတဲ့ရက်တွေမှာစာလို့ရတယ်တို့ဒီမဟုတ်နေ့တိုင်းစာလို့ရတယ်အင်းဒါပဲအဲ့တော့အုတ်ကြီးတော်လန်ရေးကိုလုပ်ဖို့ဆိုရင်အုတ်ကြီးတော်လန်ရေးမလုပ်ဘူးဆိုရင်
ကိုသားသမီးတွေအခုလိုပဲညာကြီးတကောင်ပါသွားမှာပဲအင်းကဘာပေါ်မှာအိမ်တော်စုစီရင်ဘယ်နိုင်ငံမှာမှမရှိဘူးမြန်မာနိုင်ငံတိုင်းနိုင်ငံမှာရှိတာဒါပဲဒါပဲအစိုးရဆိုတာပြည်သူကိုစစ်ဆေးရမှာမဟုတ်ပြည်သူကအစိုးရကိုစင်မှာဒါပဲအိမ်တော်စုစီရင်ဆိုတာပြည်သူတွေကိုထိတ်ချုပ်ဖို့တဲ့အာဏာရှင်တွေတီထွင်ထားတဲ့ကိစ္စ Okay okay ဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်